ပြန်ချွေရောအလုံးမဲမိင်္ဂလာပါ Animbus Anime ကနေပြန်ချွေစုလိုက်ပါဗါးကျောင်းရှင်နေဆဲဗိမဲ Anime ကတော့ The Cavalryen ရဲ့ Episode 1မဲဖြစ်ပါတယ်ဇလိုင်းရဲ့အဆောက်အအုံတော့နှကုံးတစ်ခုရှိကိုကလီမာတရားရောလာခဲ့ပြီးနိုင်ယောက်တစ်ခုခွဲလိုက်တာသောလက်ထက်ကအကျုံးကလှုပ်ရှားလာခဲ့ကသူတို့ထူဆန်းတဲ့မြေလုံးတွေကညာရဲ့အမှောက်တူမှတောက်ပနေခဲ့တယ် Rio University မှာတော့ចောင်းသားနေစုဝင်နေကြပြီးဒီနေ့ရဲ့ចောင်းသားកောင်းဆောင်ခီတာရုကိုဖိတ်ခေါ်ပါတယ်အဲ့နေ့ကစာတိုရဲတွေတွေပဲရတာလေဝါးမြိုက်လိုက်တာစော်လေးတွေလည်းခီတာရုကိုជួយနေကြတယ် web ပြီးတော့တငယ်စင်းဖြစ်သူ air condition တဖန်းကြရင်ပုံနှဲမှာဈေးတခံပါနေတာကြောင့်လှန်သွားခဲ့ကြရတယ်ဖြစ်ပြန်ပြီခွာကြပါတယ် debt point ၌ဖြစ်နေကြလေစင်စာလူမျိုးပေါ့တယဲတွေကငှအနာမှာအမြင်ရှိနေကြတယ်ခီတာရဲ့အလဲတန်းတုံးကသူ့ရဲ့စင်စာကြောင့်လူတယောက်ဒုက္ခရောက်သွားပြီတဲ့နောက်ပိုင်းမှာတော့လူရိကောရှောင်နေခဲ့ရပြီမဲ့ air condition ရဲ့အ कुंजी ပေးမှုကြောင့်ပုံမှန်ဘွားကိုပြင်ရခဲ့တာဖြစ်ကြောင်းတွင်းနေခဲ့တယ်စာတင်ဌာနကရဖုန်းဆက်သေးလာအင်းစာတင်တဲ့အလုပ်ကိုရခဲ့တယ်လေမိုက်တာပေါ့ဒါကသာမန်ဘွားကိုပြင်ရဖို့ချိလန်းနေပြီနောက်နေ့မှာတော့စာတင်ဌာနကိုရောက်ရှိနေခဲ့ပြီမစ္စသန်ရမဲလူ လန်သွားခဲ့ကစာတော်တဲ့ကောင်မလေးပါကွာစိတ်မပူပါနဲ့မတန်းကိုကြည့်လိုက်တော့နာမည်ကယာယူရီဖြစ်နေခဲ့ပြီသူရဲ့အိမ်ကိုစာတင်မှုသွားခဲ့တယ်ဘယ်တီလိုက်တော့အဲကူကနင်းပါလာလောက်တာလေဟမ်ငါဘဲအိမ်မားနေရလားဒါနဲ့နင်းမညီမရှိရလားအေးအိမ်မလာနေတဲ့ဝန်ဝန်ညီမတော့ရှိတယ်ဒါဆိုရင်ငါတရားမက်လူကသူ့ပဲထင်နေအိမ်နက်ကွန်ဝင်လိုက်ကြပြီတိုက်ဆိုင်လိုက်တာနင်းဖြစ်နေတော့ပူကောင်းတာပေါ့ဟာအဲကူလန်းခေါ်လိုက်တော့ကလေးမတယောက်ထွက်လာခဲ့တယ်ခီတာရိုနဲ့ထူဆန်းနဲ့အငွင့်သက်တွေကြောင့်လန်သွားခဲ့ပြီနင်းညီမကထူဆန်းတယ်နော်အေး သူ့ပုံစံကအဲ့လိုပဲလေနာမည်ကဂျာဂျူရီသူမရဲ့ညီလုံးလေးကထူးစန်းနေပါလားဆရာလက်ကအကြီးကြီးပဲနော်ဟမ်သူမြင်နေရပါလားလက်ထက်ကအယောက်ကလေတင်းရင်ဖူးနေရလားဂျာဂျူရီကအယောက်ကိုညှစ်လိုက်ကမကြောက်ပါနဲ့ဆရာသူကလိမ်မာပါတယ်သူလည်းငါ့လူဘသဲရင်မြင်နေရတာလားဟာငါ့နာမည်ကခီတာရုမင်းကိုစာတင်ပေးရမယ့်ဆရာဂျာဂျူရီကလက်ဆွဲလိုက်ပြီးတဲရောက်တဲ့နေရာကိုတွားချဆုဟမ်ငါကစာတင်ဖို့လာတာလေစာပဲတင်ကြမယ်ဟယ်လိုဆရာခီတာရုကသမီးအတွင်းခန့်နေကိုခိုးကြည့်နေလို့ဒီစောက်ကလေးဘာတွေရှောက်ပြောနေတာလဲတွားချတာပေါ့တောင်ရောက်သလုံးထွက်လာခဲ့ကြတယ် ဒီကိုလာခဲ့တာမှားတာပဲခီတာရုလက်ချောင်းပြောက်နေပြီတေးရရှာတာကအံ့ရများတယ်ဟာတေးရလိုက်တဲ့နေဘယ်လိုလုပ်မလဲအဲ့တော့လေထပြကြတာပေါ့ငါရောအခုခဏကကြောဆန်းနေပြီဟမ်အဲ့နေရာကိုလျှောက်ဖို့လူသေးတယ်လေငါတို့လဲပြောင်းကြမလားဆရာခီတာရုကငကြောက်ကြီးရာယိုရီချောင်းကားကိုဖိုက်တာလိုမောင်းလာကြရင်လည်းညံ့နေရောက်တော့နေရာတစ်ခုကိုရောက်လာခဲ့တယ်နောက်ဆုံးတော့ရောက်ပြီပဲဒါက H မျိုးရဲ့နာမည်ကြီးတေးဖုန်းအိမ်ပဲအဲ့ဒီချောင်းကိုတိကြတယ်မလား ရပူတာကတော့အကမဲတယောက်ကသူ့ရဲ့ဖောက်တဲ့ဒီစီကနည်းလက်ဆောင်နေယူခဲ့တယ်လေဝေကုံသွားတဲ့ဖောက်တဲ့ဒီကိုတော့ဆက်တဲ့ဖျက်ခဲ့တယ်တ냐မာတော့မစီနေတဲ့ဖောက်တဲ့ဒီရဲ့လိုက်တတကိုခံလိုက်ရပြီဖုန်းအင်ထဲမှာတည်ဆုံးခဲရတယ်အဲနောက်ပိုင်းမှာတော့ဖုန်းအင်ရဲ့နံပါတ်ကိုခေါ်တဲ့လူတိုင်းကိုသူခန်းစားရတော့တပစ်ခဲ့တယ်ဆိုပဲအဲ့ဒီနံပါတ်ကိုရသိလို့လားလိုင်းပေါ်မှာတင်ထားတယ်လေဂျာယူရီကဖုန်းအင်ထဲကိုဝင်သွားခဲ့တာကြောင့်ဆွဲထုတ်လိုက်ရကဘာဝင်လို့တာလဲအနေရှိတယ်လေဘာမှမဖြစ်ပါဘူးဒါဆိုရင်ဖုန်းတဲ့ရကခြင်းကြီးလားဖုန်းခေါ်ကြည့်လိုက်မယ်ရှောက်မခေါ်နဲ့ဟာဖုန်းပြန်ပေး ဒီစခုလေကအာတနာပဲငါပဲခေါ်လိုက်တော့မယ်ဖုန်းခေါ်လိုက်တော့မိမတယောက်ယောက်တန်ကိုကြားလိုက်ရပြီဖုန်း8ထဲမှာလည်းသွေးခွက်တွေပေါ်လာခဲ့ကဖုန်းရင်ကလည်းပွင့်လာခဲ့တယ် January ကဖုန်း8ထဲကိုအချိုးပြတ်ထက်လိုက်တော့ပောက်ကွဲသွားတာကြောင့်သုံးအောင်ထွက်ပြေးခဲ့ကြပြီ တွေးကွက်တွေလည်းပျောက်ခွက်သွားခဲတယ်။ညာရောက်တော့နင်ကြီးမကအမှွင့်စိန်ပဲ။သူမကတင်းရဲတွေကိုကြိုက်တယ်လေ။ဒါပေမဲ့သလူလုံးနေတာကိုသူမိမကနေသိသွားရင်ဘယ်လိုလုပ်မလဲ။အခုတော့ဆာလုတ်ဖို့ချိန်ကြပြီ။ယာယိုရီလည်းတင်းသွားခဲတယ်။အဲ့လိုနေပဲစသတင်လိုက်ကြကစသတင်ပြီးတော့အဲ့ကုနဲ့စကားပြောကြရင်ယာယိုရီကိုစိတ်မဆိုးပါနဲ့ဟာ။သူမရဲ့မိမတွေကကာတိုင်မှုတစ်ခုကြောင့်ဆုံးသွားခဲတယ်လေ။ဟမ်?ဟုတ်လား။ငါတင်တာကတင်းရဲတွေကိုလိုက်ရှာနေတာကသူမရဲ့အမေကိုတွေ့ချင်လို့ပဲ။အရှင်တုံးကယာယိုရီရဲ့အမေဖြစ်သူကယာယိုရီရဲ့မျိုးလုံတွေကိုသတ်ဆစ်စီတော့ထူချတာမရှိပေမယ့်သူမလည်းအဲ့ဒီမျိုးလုံတွေထဲကတင်းရဲ အပြစ <ess> ်လောကနဲ့ဝိညာဉ်လောကကိုတချိန်တည်းမှာမြင်လာခဲ့ရကကတိုက်မှုဖြစ်တော့ကရာယိုရိအမေရဲ့ဝိညာဉ်ကိုမိဆာတကောင်ခေါ်သွားတာကိုမြင်ခဲ့ရတာကြောင့်တွမအမေကိုပြန်တွေ့ရဖို့အတွက်တရေရှိရဲ့နေရာတွေကိုလိုက်ရှာနေခဲ့တာပဲဖြစ်တယ်။ရာယိုရိကတရေတွေကိုမြင်နိုင်ပေမယ့်တွမမင်းရဲ့ဝိညာဉ်ကိုတော့အခုထိမမြင်ရသေးဘူးလေ။ငါလည်းတွမကိုကုင္ညီပေးစင်တယ်။နိုးလာတဲ့ရာယိုရိလဲခီတာရိုရဲ့ဇကာကောင်အံ့ဩသွားခဲ့တယ်။နောက်တနည်းငယ်မှာတော့တရေဖုန်းအိမ်ကိုထပ်သွားဖို့အတွက်ခီတာရိုကိုလိန်ခေါ်ဖို့လုပ်တယ်။ရှောင်းလိုက်ကြမယ်လေ။ဂျော့ဒါကဆရာအတွက်တဲတွေရန်ကနေကောက်ခဲ့ပြီးလိုက်မယ်။အယောက်ကဘာကြီးဆွထတာလဲ။အဲကိုရဲ့အတားကပ် သွားလာခဲ့ကြကညာရောက်လာခဲ့ပြီမင်းကနေရာရှိပဲလားဟဖုန်းဆက်ချီတော့လည်းမပေါ်လာဘူးလေအလားတောင်းဆီယာခီတာရိုရဲ့အကူကြီးကိုလုတာပေါ့ဘလို့ကူညီရမှာလဲအခုနောက်ဆီယက်ကိုကြိနေပြီလန်သွားခဲ့တယ်ရုတ်တရက်ခီတာရိုလည်းဆွဲခေါ်တာကိုခံလိုက်ရတယ်ဖုန်ချိုးတွေကခီတာရိုကိုတတ်ဖို့ဂျူဇာနေတာကြောင့်ရှာယူရီလေအစ်ထဲကတူရင်းနဲ့တကားကိုဆွဲဖှန့်လိုက်ပြီးရုတ်ထုနဲ့ဖြစ်ပေါက်လိုက်တာကြောင့်ဖုန်းခွက်လည်းပြစီသွားခဲ့တယ် မူပါနဲ့ခိတာလိုတဲရဲမကိုတတ်လိုက်ပါပြီအင်ကိုပြန်လာခဲကြပြီးတွေ့လားယာယူရီကတဲရဲမကိုနှိမ့်နှဲလိုက်ပြီးညောင်ပင်းနေဟာငါတို့တီပီလို့ထင်နေတာဒါနဲ့မကောင်းတဲ့ခံစားချက်တွေရှိနေတယ်လို့ပဲယာယူရီကအယုတ်လေပင်ကိုညှက်လိုက်ပြီးအယုတ်ထဲမှာတော့ဖုန်းအင်ကဖုန်းခက်ကိုထိတ်လာခဲ့တယ်အိမ်ရောက်တော့မုတ်စားကြပြီးငါကတဲရဲတွေကိုမုန်းနေခဲ့တာဟောက်လို့လားဟာတဲဖုန်းကိုနင်းခုံနေတုန်းကနင်းရသွင်းစိတ်ကိုမြင်လိုက်ရတယ်လေနင်းပြောင်းနေတယ်လို့ပဲမဖြစ်နိုင်တာဟာဒါနဲ့ယာယူရီကဘာလို့အဲ့နေရာကိုပြန်သွားချင်ရတာလဲ အခုပြောတော့ရပါထူမှလည်းတဲမမရှိတော့တာစဉ်းစားစရာပဲယာဂျူရီကတဲရည်ကိုအယုံခံနိုင်မိမယ်တဲရည်ကိုဘာလို့ရှာမရတာလဲဖြစ်နိုင်တာကတော့တဲရည်တွေကသူ့ကိုရှောင်နေတာပဲခုတ်တခုဆိုတဲ့အရာကိုသိလာအထီးကျန်တာကိုပြောတာလားမဟုတ်ဘူးခုတ်တခုဆိုတာကအစစ်ရှိတဲ့အကောင့်ကိုဖန်ကွက်ထဲကိုထည့်ပြီးတိုက်ခိုင်းတာလေတကင္ချင်းတွေရှိတယ်လေအထီးမကျန်ဘူးဟုတ်လားအကောင့်တော့ယာဂျူရီရဲ့မျိုးလုံးတွေကငါ့ကိုဆွဲဆောင်နေတယ်လို့ပဲအခုကြုံခက်ရတာတွေကိုမေးလို့ရမှာမဟုတ်တော့ဘူးလို့ခီတာလူတွေတွေးနေခဲ့တယ်။အစုံနဲ့ချုပ်ပိခဲ့ကြလို့တကင္ချင်းတွေရောအလုံးကိုထူပချိစူးတင်ရှိပါတယ်